干家务，杀家务做，管忙生意。哪拉不呀？干家杀家务嘛不呀？干家务，杀比表扬我们收银片。别说不呀，细人弄啊，都把路来啊，路路见都把来呢。这五年这五土家那个面的片，没心没脸的呢。这十来街道别的那个，别说不呀啊，小茶的来管，小茶不嘛着。别说不呀。如今都把脸呢拍照，这球马得多嘞，这球马着得细嘞。俺的路小他路，伢说别个，伊老干呢，这球多没嘛要加入的，他这话都不耐，他那劲呐，够那劲嘞耶，也是说话，都伢得顾得偏嘞细家嘞，头都没有的，那伢都要伢得的，伢嘛路开远，路比个要开远嘞。家西做内鬼没下步，得多加下来，许多要加眉毛，得多花路卡。得拿钱呐，有拿钱嘛嘞？都是把也得给得钱嘛来孝敬呢。偷渡面哈，得那边都要要得的，那边都没有呗。路边嘛便宜嘞，得西做内家下来，路皮肉木嘞怪毛生意。这番特别小便那个，你说不呀？这舅妈白叫。有个面皮，这舅妈说别讲，有个跟新娘玩的来皮啊，路小便的怪，其他都吧，一老干那，秋到眉毛都低，这把刀打的话都古，脸皮到了高，开头他杀到人脸皮到了高，年岁里是一，土豆面的，第六年看嘛，我也都加油加过一，我也都没加个人到。有个图标，阿拿包家伊，其他都吧，伊老家那，秋到眉毛要加多的，他把刀打多话多啊，明年再打，他拿金拿打伊，图多多的，那边都要压过伊，那边都没有木嘞，路皮开人，有个更新的的路，皮家好家的屋嘞，怪忙生意，那老板呀，他偏小便那个。你说别啊！这舅妈白讲有手臂，这舅妈白讲生啥样娃子那皮啊？其他都吧，伊老干那，秋到眉毛要加多的，阿龙头大几家可以？那俺自家表示也喜欢当嘛，都是把个提拔不开表叔来喜伊，偷偷罗的，俺也加点可以，俺也都没加给多嘞。面那不多，有所以皮的可以，其他都吧。伊老家那，秋到多多的，面么脱的，水果机灵，一面做他的可以，偷多多的，那边那皮也可以，那边那么皮皮，路边那皮开路行嘞，机灵喇叭多，水果也的可以，路皮肉木的怪毛生意，那喇叭皮啊，这边特别小便那个，面刷皮啊。秋马秋烟树木，阿那的姑奶爸比，这秋马爸叫秋烟树木，阿那的姑芝麻呀把的来皮啊路，小茶来看嘛，其他都吧，伊老干那，秋冬都罗的，哎大的呀，几家狗伊，土都罗的，那俺家家狗伊，俺们家呗绿皮拉烟，秋烟树木，这姑阿那奶爸奶的家狗伊。其他都吧，就到都罗个，哎，他这样么他家屋，土都罗的，那边嘛皮家家过呢，路皮来耶，缺烟树木，这个阿那芝麻他家过呢，路皮肉木的怪毛生耶，买喇叭皮啊，这片小片那个，你说皮啊，别讲这秋嘛，欧沙皮是包面鱼，这秋嘛，别讲下巴牙的泥路，没变的。其他都吧，伊老家那，秋到眉毛要加多的，没事的呀，没事呗。春节别干了西口伊，偷偷的，对于那边都要加下口伊。路边人嘞，乌纱别送，公路转弯口伊。秋到多的，没事呀的呀，龙脊马的片，别干路段里没事，别西都不木过的，别来西口伊。偷偷的，对于。我也不要加压过伊，我也没加呗。路边人嘞，
ဥစ္စာမရှိဘဲအလွန်ဆင်းရဲကြရကုန်၏လို့ဖြေတော်မူတယ်ကွမောင်စင်ရဲ့မှန်လားဗျာတပန်ထပ်ပြီးရှောက်ပြန်တာကမြတ်စွာဘုရားအဘဲကြောင့်အချို့မှာရုပ်မာသောအမျိုးမှာဖြစ်ပြီးအချို့မှာတော့မြင့်မြတ်သောအမျိုးမှာဖြစ်ရပါတယ်ဖျားလို့ရှောက်ဖျားရှောက်ထားပြန်တယ်ကွမြတ်စွာဘုရားကจิตตุบาอีโลก၌အချို့သောမိမယောက်ျားတို့သည်အလွန်မာနကြီးကြကုန်၏ယုတိအပ်သောဂုဏဝုဒ္ဓိဝေယဝုဒ္ဓိတို့ကိုယုတိရမဲ့မသိကြတော့ပူဇော်ရမဲ့ပုဂ္ဂိုလ်ကိုလည်းပူဇော်လေးမရှိကြတော့ထိုသူတို့သည်တေလွန်တဲ့အခါမှာငရဲတို့ကြတတ်ကုန်၏ငရဲမကြဘဲလူဖြစ်လာပြန်ရင်လည်းရုပ်ညံ့တဲ့အမျိုး၌သာလူဖြစ်ရကုန်၏จิตตุบาချို့တော်သူတို့ဒီမာနမရှိကြကိုယုတိရမိသူကိုယုတိတတ်ဤပူတော်ရမိသူကိုပူတော်လေးရှိဤထိုသူတို့သိလျင်နတ်ပြည်သူရောက်ရကိုဤနတ်ပြည်သူမရောက်ဘဲလူပြန်ဖြစ်လာရင်လည်းမြင့်မြတ်တဲ့မျိုး၌သာဖြစ်ရတော်မူတယ်လို့ဖြေတော်မူတယ်ကွယ်မောင်စင်ရဲ့မှားလားပါဗျာတဖန်ထပ်ပြီးရှောက်ပြန်တာကမြတ်စွာဘုရားအဖဲကြောင့်အချို့မှာပညာဉာဏ်နေပါ၍တချို့မှာပညာဉာဏ်ကြီးမားရပါတယ်ဖျားလို့လျှောက်ထားပြန်တယ်မြတ်စွာဘုရားကခြေတတုပါဒီလောက၌အချို့သောမိမယောက်ျားတို့သည်ပညာရှိထံချင်းကပ်၍ကုသိုလ်အကုသိုလ်ကို၎င်းအပြည့်ရှိမရှိကို၎င်းမိဝဲထိုက်မထိုက်ကို၎င်းလောင်တန်တရာရှေးကြလေးမြင့်ဖွင့်ဖွင့်ဖြူဖြူအချိုးပေးမိအရာအချိုးမပေးမိအရာကို၎င်းမေးမြန်းလေးမရှိထင်းမိထင်းရဒုစရိုက်တို့ကိုသာလုပ်၍နေကြကုန်၏ထိုသူတို့သည်ယင်ငရဲတို့ရောက်၍ငရဲတို့မကြပြန်လျင်လဲလူဖြစ်လာပါကဉာဏ်ပညာကင်းလူဖြင်းလူအလူမိုက်ကြီးဖြစ်ကြကုန်၏ခြေသာသူပါအချို့သောသူတို့သည်ထိုကဲ့သို့တရားအချက်တို့ကိုနှစ်သက်ကြည်ဖြူနာယူမေးမြန်းလေးရှိကုန်၏ထိုသူတို့သည်ယင်နတ်ပြည်တို့ရောက်ကြရကုန်၏နတ်ပြည်တို့မရောက်ဘဲလူဖြစ်ပြန်ရင်လဲအတိအလိမ်မာဉာဏ်ပညာကြီးမား၍ထက်မြက်တဲ့အခြေအနေရှိတတ်ကိုဤလို့ဖြေတော်မူတယ်ကွယ်မောင်စင်ရဲ့မှန်လားပါဗျာအဲ့ဒီမြတ်စွာဘုရားကြီးအဖြေကိုထောက်တော်ရုပ်ပွားစင်းတို့ရှိမှာခရံဒီကလေးတစ်ဖက်နှစ်ဖက်ချင်းမောင်ရွက်ကလေးတစ်ရွက်နှစ်ရွက်နဲ့စွမ်းတော်တင်ပြီးအကောင်းမှန်သမျှကိုစုံအောင်ဆုတောင်းကြတဲ့ပုဂ္ဂိုလ်တွေဟာတောင်းသမျှရနိုင်မှာမလားကွယ်ရနိုင်တရားတော့မရှိပါဘူးခင်ဗျာဘူးပင်ကိုစိုက်ရင်ဘူးဒီအတီအောင်ဆူတောင်းစရာလိုသေးသလားကွမလိုပါဘူးခင်ဗျာဒီလိုဘောကွအเจ้าကိုလှုပ်ထားရင်အကျိုးတရားဆိုတာမတောင်းတော့လဲရရတာပဲသို့တော်ဆူမတောင်းရဘူးလို့လုံးလုံးမဟုတ်ဘူးနော်အเจ้าနဲ့တန်ယုံတောင်းရမယ့်အရာကိုတော့တောင်းကောင်းပါလေခုတော့လှုပ်ထားတဲ့အเจ้าကလေးကနည်းနည်းတောင်းလိုက်တာကဆုံးနေတာပဲစိုင်းမာတော့စီမဝဲတဲ့အခါတကြက်ပြီးရင်တကြက်နဲ့တန်တာကိုပဲရတယ်မဟုတ်လားကွယ်မောင်စင်ရဲ့မှန်လားပါဗျာဒီလိုပေါ့ကွယ်ဖျားဖြစ်ချင်းဖျားအဖြစ်နဲ့တန်အောင်ဖြစ်ချင်းရတာကိုကြည့်ပါလားတော်ယုံတန်ယုံနဲ့ဖျားမဖြစ်ဘူးကွယ်မောင်စင်ရဲ့မှန်လားပါဗျာအေးဒါကြောင့်အင်မတန်ဆူတောင်းအားကိုးတဲ့ဗမာတွေစဉ်းစားသင့်တယ်ကွယ်မောင်စင်ရဲ့မှန်လားပါဗျာယခုမန္တလေးမှာမြတ်မုန်းကြီးရုပ်ပွားတော်ကြီးအယုတ်ဆိုးသွားရတာစူတောင်းသမားတွေကြောင့်ပေါ့ကွခါနာတဲ့အခါလူတွေကရုပ်ပွားရဲ့ခါကိုရွှေချပြီးခါနာပြောက်ပရစေလို့စူတောင်းကြတယ်ဒူးနာတဲ့အခါမှာလည်းဒူးတော်ကိုရွှေချပြီးဒူးနာပြောက်ပရစေလို့စူတောင်းကြတယ်ကွရုပ်ပွားတော်ကိုစေးစရာဖြစ်အောင်လုပ်ကုန်ကြပြီကွသာဝရဘုရားလိုများထင်နေကြသလားမပြောတတ်ပါဘူးမောင်စိန်ရဲ့မှတ်မှတ်ဗျာအတိညာဏ်ကနည်းထာဝရဘုရားကိုကိုးကွယ်သူနဲ့သာတူနေတော့တယ်ကွမန္တလေးကမာမျက်မုန်ကြီးရုပ်ပွားစင်းတို့နဲ့မင်းတို့အိမ်ဘုရားရှင်မှာတင်ထားတဲ့ရုပ်ပွားစင်းတို့ကိုတဒန်းတစားတဲ့ထားနိုင်ရလားကွထားနိုင်ပါလေဗျာအေးဒါမှဗုဒ္ဓဘာသာကွမန္တလေးကမာမျက်မုန်ကြီးဒီငါတို့အိမ်ကဘုရားထက်တကူကြီးတယ်လို့ထင်နေရင်ဒါဗုဒ္ဓဘာသာမဟုတ်သေးဘူးဗုဒ္ဓဘလချာသာဖြစ်နေသေးတယ်ကွမှန်လားပါဗျာအမအရီဆူတောင်းအားကိုးလုံးဒီအတွက်ဆူတောင်းကန်းကိုရှင်းရအောင်မယ်ကွဆူတောင်းနေဆိုတာအကျိုးကိုရည်ရွယ်တာပဲကွစဘာလိုချင်တဲ့လူဟာစဘာရဖို့အတွက်ရည်ရွယ်ပြီးတော့လယ်များကိုစိုက်ပျိုးရတယ်လို့ပဲ
ဖျားဖြစ်ခြင်းတဲ့သူဟာဖျားဖြစ်ကိုရည်ရွယ်လျက်ဖျားဖြစ်စေနိုင်တဲ့ပါရမီ၁၀ပါးအပြား၃၀ကိုဖြစ်ကျင့်ရတယ်။ပစ္စေဘုကဗုဒ္ဓဖြစ်ခြင်းတဲ့သူကပစ္စေကဗုဒ္ဓကိုရည်ရွယ်လျက်ပစ္စေကဗုဒ္ဓပါရမီကိုဖြစ်ကျင့်ရတယ်ကွယ်။အကသာဝကဖြစ်ခြင်းတဲ့သူဟာအကသာဝကအဖြစ်ကိုရည်ရွယ်လျက်အကသာဝကပါရမီကိုဖြစ်ကျင့်ရတယ်ကွယ်။မဟာသာဝကဖြစ်ခြင်းတဲ့သူကတော့မဟာသာဝကအဖြစ်ကိုရည်ရွယ်လျက်မဟာတာဝကပါရမီဖြစ်ခြင်းရမယ်အကျင့်ကိုဖြစ်ခြင်းရတယ်ကွယ်ဒဂတိတာဝကအဖြစ်နဲ့ကျွတ်တန်းဝင်လို့တဲ့သူကတော့၎င်းအဖြစ်ကိုရည်ရွယ်လျက်၎င်းနဲ့ဆိုင်ရာအလုပ်ကိုလုပ်ရတယ်ကွယ်ဆိုင်ရာပါရမီကိုဖြစ်ခြင်းရတယ်လူရင်းကိုဆုတောင်းဒါကအကူအညီအမျှတာဖြစ်တယ်ယခုဗမာတွေဆုတောင်းလို့သာဗရဏထားနေကြတယ်ဘာပဲလုပ်လို့ဆုတောင်းနေအပေလေးပါကတ်သုံးပါရပ်ပြရှိပါရန်သူမျိုး၅ပါဝိပတိတရား၄ပါပြတနာတရား၅ပါတို့မှအခါခတ်သိကင်းလို့ငြိမ်းဒီသာလင်းဖြစ်၍အဆုံးဆုံးသောနောင်ကာလ၌နိဗ္ဗာန်မျက်ဖို့ကိုရရပါလို့ဤတဲ့ကဲဒီစုတောင်းကိုစစ်ကြရအောင်ကွယ်မောင်စင်ရဲ့စစ်တော်မူပါဗျာပရိကြီးပါဠိတော်မှာဟောတာကသဟာဝတ္တဒသနာတံပရာယတယတုဓမ္မာဇာဟိတဘွန်တိတက္ကရာဒိဋ္ဌိဝိစီကိစီတင်္စတိလက်ပဒံဝါပိယထတိကိစီသုတုဟပါယိဟိစာဝိပါမုတ်တော်လို့ဟောတော်မူတယ်အဓိပ္ပာယ်ကတော့အရိယာပုဂ္ဂိုလ်သည်သောတာပတ္တိမဂ္ဂဉ္စကိုယတိနှစ်တပြိုင်နက်တက္ကရာဒိဋ္ဌိဝိစီကိစာတိလပရပရာမာတဤသုံးပါးတို့ကိုစွန့်ကုန်၏ကိလေသာအနည်းငယ်ကျန်တော်လဲအပယ်၄ပါးမှအမြဲတမ်းလွတ်၏တဲ့အဲ့ဒီဒေသနာယသောတာပန်တီမအပယ်၄ပါးမှလွတ်မြောက်မှာမဟုတ်လားကွ။ဆွမ်းကလေးတစ်စုပ်ရေကလေးတစ်မုတ်ကိုဆွမ်းတော်တင်ပြီးဆူတောင်းတာနဲ့သာလွတ်မယ်ဆိုရင်အပယ်၄ပါးမှာတတ်တော်တောင်းရှိမှာမဟုတ်တော့ဘူး။သောတာပန်တီအောင်လွတ်ဖို့ပြင်းနိုင်ဆူတောင်းအားကိုးတဲ့ဗမာတွေဟာပရိကြီးတော့အရဆိုရင်မရဘူးလို့သာမှတ်ကွယ်မောင်းစင်ရဲ့ကတ်သုံးပါးဆိုတာကတတနာကရောဂန္ဓရကဒုဗိကန္ဓရကတကွယ်၎င်းသုံးပါးယံခာယံခာတတဝအပေါင်းတို့ကိုနှိပ်စက်တတ်တယ်ဒီကတ်သုံးပါးကလွတ်မြောက်ဖို့ဆိုရင်ခန္ဓာ၅ပါးချုပ်ရာအနုပါတိဒေတာနိဗ္ဗာန်ကိုရမှလွတ်မှာကွယ်မြတ်စွာဘုရားတောင်းဝေရင်စရာပီမှာဒုဗိကန္ဓရကနဲ့တွေ့တော့မူရောစွမ်းကိုဆွာရသေးတာပဲမလို့ခြင်းတဲ့ဒုက္ခတွေကိုဆူတောင်းနိုင်တာရမယ်ဆိုရင်နိဗ္ဗာန်ကိုတောင်ရောက်เสียမလိုတော့ဘူးကွယ်မောင်စရဲ့ဒီလိုတွေ့ရတာခန္ဓာအဖြစ်ဖြစ်တယ်ဒါကြောင့်ပညာရှိကြီးတွေဟာခန္ဓာကိုယ်ကိုညီငွေပြီးနိဗ္ဗာန်ကိုတွားကြတာကွယ်မောင်စရဲ့မှတ်လားပါဗျာရပ်ပြစ်ရှိပါဆိုတာကအပယ်လေးပုံမှာဖြစ်ရတာအာတိညတ်ဘုံဖျားပွင့်တဲ့အချိန်မှာအရူပလေးပုံပုရုဇဉ်အဖြစ်နဲ့နေရတာဖျားမပွင့်တဲ့အချိန်မှာပညာရှိဖြစ်ရတာဖះပွင့်ချိန်မှာမိစ္ဆာဒိဋ္ဌိဖြစ်နေရတာသူတော်ကောင်းပညာမရှိမရောက်နိုင်တဲ့တိုင်းစွန်ပြည်ဖျားမှာဖြစ်နေရတာတရားကိုမနာနိုင်တဲ့ပရိသေတွေကအစနားပင်းတဲ့သူဖြစ်ရတာတရားကိုမသိနိုင်တဲ့သူကတိအာဟိတ်ဒရီဟိတ်ပုဂ္ဂိုလ်ဖြစ်ရတာအဲ့ဒါတွေကိုခေါ်တယ်ကွယ်မောင်စင်ရဲ့စင်စစ်တထုချလိုက်ရင်တော့သူတော်ကောင်းတရားကိုမနာရတဲ့အဖြစ်ကိုဆိုတာပဲကွယ်မောင်စင်ရဲ့ဒီရက်ပြည့်ရှိပါကလွတ်ချင်ရင်တော့ယခုလိုအခါမှာဆူတောင်းနေစရာမလိုပါဘူးဘယ်ပုဂ္ဂိုလ်ဒီမက်ပေါက်ဖူပေါက်ဟောနိုင်တယ်လဲဟုသတင်းကိုနားထောင်ပြီးလိုက်၍နာယုံမှာပဲကွယ်ဒီလိုပညာရှိကိုရှာရမှပြင်းတိုင်းဆူတောင်းလို့ဘယ်ဖြစ်နိုင်မလဲကွယ်မောင်စင်ရဲ့မှန်ပါဗျာရန်သူမျိုး၅ပါးဆိုတာကရေမီမင်းခိုးသူမချစ်မနစ်တဲ့သူကိုခေါ်တယ်ရေဘေးမီးဘေးနဲ့ကြုံတွေ့ရတဲ့အခါအကုသူကံပါလာရင်တော့တွေ့ရမှာပဲမပါရင်တော့မတွေ့ရဘူးပေါ့မင်းဆိုတာလေမင်းမကြိုက်တာကိုလို့ရင်တွေ့ရမှာပဲမင်းမကြိုက်တာကိုမလို့ရင်မတွေ့ရဘူးပေါ့တခိုးဆိုတာလေပစ္စည်းရှိရင်တွေ့ရတတ်တယ်ဘာကြောင့်လဲဆိုတော့ပစ္စည်းဆိုတာတခိုးနဲ့ဆက်ဆက်တဲ့အမျိုးဖြစ်တယ်ကွဒါကြောင့်သူတော်ကောင်းတွေဟာပစ္စည်းတွေကိုစွန့်ပြီးတောထွက်ကြတယ်မဟုတ်လားမချစ်မနစ်တဲ့သူဆိုတာကလည်းခန္ဓာရဲ့လို့ဖြစ်လာရင်
ပါလာတာပဲကွ။ဒါကြောင့်ဇာတိပိဒုက္ခစရာပိဒုက္ခမရဏံပိဒုက္ခပိယဟိဝိပယောခောဒုက္ခောအပိယဟိတံပယောခောဒုက္ခောယံပိစ္ဆာနလဘတိတံပိဒုက္ခံလို့ဟောတော်မူတယ်ကွ။မောင်စေရဲ့ခန္ဓာမရှိမှဒီဒုက္ခတွေချုပ်မှာဒီဒုက္ခတွေချုပ်ခြင်းရင်နိဗ္ဗာန်ကိုရမှာဖြစ်မယ်။ဒါကြောင့်ရန်သူမျိုး၅ပါးမှလွတ်ချင်ရင်တော့နိဗ္ဗာန်ကိုသာရအောင်အထုံးနိဗ္ဗာန်မရသမျှဒီရန်မျိုး၅ပါးကနေဆုတောင်းလို့မလွတ်နိုင်ဘူးကွမောင်စင်ရဲ့မှန်လားပါဗျာဝိပဿနာ၄ပါးဆိုတာကတိလဝိပဿနာတိလအကြီးစားပျက်စီးခြင်းလို့ခေါ်တယ်ကွအာစာရဝိပဿနာတိလအငယ်စားပျက်စီးခြင်းလို့ခေါ်တယ်အာဇီဝဝိပဿနာအသက်မွေးမှုမစင်ကြဲခြင်းဒိဋ္ဌိဝိပတ္တိအယူမမှန်ခြင်းဤ၄ခုကိုခေါ်ရဲကွ၎င်း၄ပါးအနက်မှာရှေ့၃ခုအတွက်မိမိကသီလတွေကိုလုံခြုံဆောင်ထည့်လိုက်ရင်စုမတောင်းတော့လဲရတာပါပဲသီလကိုလုံခြုံအောင်မထိန်ဘဲနဲ့ဘယ်လိုစုတောင်းရမလဲနောက်ဆုံးဝိပတ္တိအတွက်လဲပညာရှိထံချီးကပ်ပြီးအယူမှန်အောင်ပြုပြင်စုမတောင်းတော့လဲ၎င်းဝိပတ္တိမှာလွတ်လာတာပါပဲကွပညာရှိတဲ့မချင်းကပ်ပဲမိမိထင်တာကိုမိမိယူနေသမျှကာလပတ်လုံးတော့အာညောင်းယုံနေရှိမှာပေါ့ကွလောကကြီးမှာကံအရာဉာဏ်အရာဝိရိယအရာဆိုသုံးမျိုးရှိတယ်တို့အတွက်နေရာတကာတိုင်းဆူတောင်းကိုချီအာမကိုရဘူးကွမောင်စင်ရဲ့မှတ်လားပါဗျာပြဿနာတရား၅ပါးဆိုတာကတော့ညာတိပြဿနာဆွေမျိုးတွေပျက်စီးတယ်ရောဂါပြဿနာအနာယောဂာနဲ့ပျက်စီးတယ်ဘောဂပြဒနာစီးစိမ်ဥစ္စာတွေပျက်စီးတယ်သီလပြဒနာသီလတွေပျက်စီးတယ်ဒိဋ္ဌိပြဒနာဆိုတဲ့အယူတွေပျက်စီးတယ်ဒီ၅ပါးကိုခေါ်တယ်ကွ၎င်း၅ပါးအနက်မှာညာတိပြဒနာဆိုတာဆွေမျိုးတွေကံမကောင်းရင်ပျက်စီးမှာပဲတာဂီဝီမင်းတွေဘွား900လောက်မုတ်ဆိုးလှုပ်လာခဲ့တဲ့မကောင်းမှုကံကြောင့်ဝိတုတုဘာတတ်လို့တေချရရတယ်မြတ်စွာဘုရားတွေ့သွားရတယ်မဟုတ်လားကွဆွေမျိုးတို့ရဲ့ကံတာပရဏပဲဘရောဂါပြဒနာဆိုတာကလည်းဆူတောင်းကိုချီအကုလို့မဖြစ်ဘူးကွမိမိကလည်းဓာလေးပါမြတ်တော့အောင်နေထိုင်စားတော့တတ်ရတယ်ဒါမှယောဂါမဖြစ်မှာကွဘောဂါပြဒနာဆိုတာကလည်းအုတ်ဌာဏတံပရာမပြင်းမရည်လုံးလာရှိစွာနဲ့ရှာဖွေရပါမှာအာရက္ခတံပရာရှာ၍ရတဲ့ဥစ္စာကိုမကုံသင့်ပဲမကုံအောင်ထိမ့်သိမ့်တတ်မှာကွကလျာဏမိတ်တာတံပရာဆိုတာကမိတ်ကောင်းဆွေကောင်းပေါင်းသင်းပါမှာတမဇီဝိတာတံပရာဆိုတာကအဝင်းကိုကြည့်၍အထွက်ကိုတုံတတ်မှာစီးစိမ်ပစ္စည်းချင်းကလွမြောက်မှာကွ၎င်းတံပရာ၄ပါးကိုမလိုက်နာဘဲနဲ့ဆူတောင်းနေလို့ကတော့မရဘူးကွတိလပြဿနာဆိုတာကလည်းမိမိဤတီလာကိုမိမိချစ်မှတီလာမပြတ်မှစူတောင်းယုံနေတော့မရဘူးဒိဋ္ဌိပြဿနာဆိုတာကလည်းပညာရှိထံချီးကပ်ပြီးတရားကိုနာယူမှအယူမှန်မှာကွစူတောင်းတာနဲ့သူ့အလိုလိုအယူမှန်မလာဘူးစူတောင်းလို့မဖြစ်တာတွေကိုပြင်းတိုင်းစူတောင်းနေကြတာဟာရှက်เสียမကောင်းဘူးလားကွမောင်စင်ရဲ့မှန်လားပါဗျာရှက်เสียကောင်းလွန်လာပါတယ်ဗျာအဆုံးဆုံးတော့ဘုရားမှာနောင်ကာလ၌ဆိုတာကိုစစ်အောင်မယ်ကွဆုံးစမထင်တန်တရားတစ်ခွင်မှာစုံလေတိနွားရဟတ်ချတူတဲ့ပညာရှိတွေဆက်ဆိုကြတယ်မဟုတ်လားအစမရှိအဆုံးမရှိပါဘူးလို့မြတ်စွာဘုရားဟောပါလျက်သားနဲ့အဆုံးဆွန်သောဘဝ၌နောင်ကာလ၌လို့ဆုတောင်းတာကတော့အတော်ပဲအရာမရောက်ဘူးလားကွရောက်ပါတယ်ဗျာအဆုံးစမရှိပုံကိုပြောရအောင်မယ်ကွမောင်စင်ရဲ့မှန်တော့ပါဗျာပြောပါဗျာအသီးမရှိပဲအပင်ပေါက်နိုင်မှာမလားကွမပေါက်နိုင်ပါဘူးဗျာဒီလိုဆိုရင်အပင်ကအစမဟုတ်ဘူးမဟုတ်ဘူးပေါ့မဟုတ်ပါဘူးဗျာအပင်မရှိပဲရောအသီးကောသီးရလားကွအသီးလည်းမသီးနိုင်ပါဘူးဗျာဒီလိုဆိုရင်အသီးကလည်းအစမဟုတ်ဘူးပေါ့မဟုတ်ပါဘူးဗျာဒီလိုဆိုတော့အစမရှိဘူးပေါ့မရှိပါဘူးဗျာအဆိုးမရှိပုံကိုပြောဦးမယ်ကွအပင်ရှိရင်
အသီးမသီးပဲနေပါမလားမနေပါဘူးဖေဟာသီးပါတယ်ဖေဟာသီးရင်ရောအပေမပေါက်ပြန်ဘူးလားပေါက်ပြန်ပါတယ်ဖေဟာပေါက်ရင်အသီးမသီးပြန်ဘူးလားသီးပြန်ပါတယ်ဖေဟာဆုံးပါတော့မလားမဆုံးတော့ပါဘူးဖေဟာအေးအဲ့ဒါလိုပဲကွာကံကြမ္မာမရှိပဲနဲ့ခန္ဓာဆိုတာဖြစ်မလာဘူးခန္ဓာကလည်းအစမဟုတ်ခန္ဓာမရှိပဲကံကြမ္မာမဖြစ်နိုင်တဲ့အတွက်ကြောင့်ကံကြမ္မာကလည်းအစမဟုတ်အဲဒါကြောင့်တန်တာရပုပ္ပါကောတိငါပညာယတိလို့မြတ်စွာဘုရားကဟောတော်မူတယ်ကံကြမ္မာရှိမှခန္ဓာရှိအောင်ပဲခန္ဓာရှိမှကံကြမ္မာဖြစ်အောင်ပဲမဆုံးတော့ဘူးပေါ့ကွယ်မောင်စင်ရဲ့မှတ်လိုက်ပါဗျာအဲ့ဒါကမဆုံးမုံဖြစ်တယ်ကွမဆုံးဘဲနဲ့နိဗ္ဗာန်ကိုမရဘူးလို့ဆိုရင်တော့ခက်မနေဘူးလားခက်နေပါလေဖေဟာမခက်အောင်ပြောဦးမယ်မျိုးစေ့ကြောင့်အပင်ပေါက်တယ်ဒါပေမဲ့ဒီမျိုးစေ့တွေကိုမိုးမထီအောင်ထားလိုက်မယ်ဆိုရင်တော့အပင်ပေါက်ပါမလားမပေါက်တော့ပါဘူးဖေဟာအေးဒီလိုပေါ့အကုသို့မျိုးစေ့တွေကိုဒိဋ္ဌိမူမီရင်အပေခန္ဓာအပင်ပေါက်မယ်ကာမကုသိုလ်မျိုးစေ့တွေကိုကာမတဏမိုးမိရင်ကာမခန္ဓာပင်ပေါက်မယ်ရူပကုသိုလ်မျိုးစေ့တွေကိုရူပတဏမိုးမိရင်ရူပခန္ဓာအပင်ပေါက်မယ်အရူပမျိုးစေ့တွေကိုအရူပတဏမိုးမိလို့ရှိရင်အရူပခန္ဓာအပင်ပေါက်မယ်မျိုးစေ့တွေအပင်ပေါက်ရတဲ့အကြောင်းကိုရှားရင်မိုးကူတွေ့ရတယ်လို့ကုသိုလ်အကုသိုလ်မျိုးစေ့တွေခန္ဓာပင်ပေါက်ခြင်းဤအကြောင်းရင်းကိုရှာရင်လဲတဏ္ဍာဒိဋ္ဌိမိုးတွေကိုတွေ့ရတာ誒အဲဒါကြောင့်ကိလေသာဝုကြောင့်ကမ္မဝုဖြစ်တယ်ကမ္မဝုကြောင့်ဝိပါကဝုဖြစ်တယ်ဝိပါကဝုကြောင့်ကိလေသာဝုဖြစ်တယ်ဟောတော်မူတယ်မိုးခေါင်းရင်မျိုးစေ့တွေအပင်မပေါက်တလို့တဏ္ဍာဒိဋ္ဌိဆိုအပ်တယ်ကိလေသာမိုးတွေခေါင်းလို့ရှိရင်ခန္ဓာအပင်ဟာလဲဘယ်တော့မှမပေါက်နိုင်တော့ဘူးကွဆုံးရင်နိဗ္ဗာန်ကိုရတော့တာပေါ့ကွယ်မောင်စင်ရဲ့မှန်ပါဗျာတချို့ကလည်းပြောကြတယ်အကုသိုလ်ကိုလုပ်ရင်အောက်တန်တရားကိုလဲစေတယ်ကုသိုလ်ကိုပြုလုပ်ရင်အထက်တန်တရားကိုလဲစေတယ်ဒါကြောင့်ကုသိုလ်ကိုလည်းမလုပ်နဲ့အကုသိုလ်ကိုလည်းမလုပ်နဲ့လို့ပြောကြသေးတယ်ဒီစကားကကိလေသာဝုကိုသတိမထားဘဲပြောတဲ့စကားတာဖြစ်တယ်အကိရိယာဒိဋ္ဌိဖြစ်သွားတာပေါ့ကွယ်ကုသိုလ်လည်းမဖြစ်အောင်အကုသိုလ်လည်းမဖြစ်အောင်ဆိုတာအိပ်ပျော်နေမှာဖြစ်မယ်နိုးလာရင်ကုသိုလ်တော့လည်းကောင်းအကုသိုလ်တော့လည်းကောင်းတစ်ခုခုတော့ဖြစ်တာပဲဘာကြောင့်လဲဆိုတော့ကာယကံနဲ့ဝစီကံကိုသာထိန်းထားနိုင်ပြီမဲ့မနောကံကိုမထိန်းထားနိုင်ဘူးဒါကြောင့်ကိလေသာမိုးခေါင်ဖို့သာအရေးကြီးတယ်ကိလေသာမိုးခေါင်ဖို့ဆိုရင်လေဝိပဿနာလေးမုံနိုင်တဲ့အဝိဇ္ဇာမိုးတိမ်တွေကိုလွှင့်နိုင်မှခေါင်မှာဖြစ်တယ်တို့အတွက်ဝိပဿနာတမ္မာဒိဋ္ဌိစခန်းကိုပြကြအောင်စုကွယ်မောင်စင်ရဲ့တမ္မာဖျားပြတော်မူပါဖျားကမ္မတက္ကတာတမ္မာဒိဋ္ဌိခန်းတော့ပြီးပြီ